Jesudo Sin, Ega Mahapanita, Mogo Siano Piaji, Amara Buramio, Mingla Yeda the Mayo Jibodwin, Sessia Setela, Mare Chakuninai, Hoja Somaro Muado, we de Wisara Shuni, Sigwema Pay Umabia, Tiaro. With the Saragama, with the Babale Malay, Savita Davisa, with the Saraga, Janziga, Malisa, with the Babale. Oh, with the Janzi and the brother with the party, we saw us as Janzi Vida was led by Chica, we saw Malika. Janjira Babale, Lord Babi Danga. Era Janjira with the Lord Babi Danga Daga with Sara. Era Garamari, Sergeant from Mediga. Era with the Visara, but Amazanga with the Visara Suradi, Magana who Daba, Amazanga who Cafe. I will get with Garamari in it. A very Sabuya, yes, Jovia. Umama, Veniga, oh, Garamari, Tuka will not be bothered, Mele Chin, Kovana Duka Bora West, Garamari, subject. One of the to call a bosom border, to call a border, poison border, to call a poison border. Even at the valley. Melona Nagan Lama Babodale. The Capore. Or group boring, America. Or America. And Gava Lemon for us, Milton. Elembora, Ruva Lemon for a Jantan Bijan. Jandela is in the Vijayan. Jandu no Babi the Donga, Dinelana, with the Dora Bora, Helena Ubeka, Narida Bora Bora. Sidela Messira Donga Tao. Sidela Messira Donga Tao, Vistara, Mata, Davian, with the Melena, Babor, Janzi Daga, with it. Oraniana, Ubeka, Nari. This led by the Donga Daga. However, Garamara, Vidana, Vistara, you will not don't follow my selection. Where am I led to? People let me. I couldn't go. Vidana, Vistara, don't travel by Garamara. Vidana, Vistara, don't travel Sama. Melena, Borali, Babali, Malone, Janjida, Bara. Ora, Simisi Donga Alexandria. Simisi Donga Daga, which are us. To Donga Day, say. With the case, say. All say, Ma, where an area should be the yes, Wavi, look, Malexandria. Raja. Raja, with the Saravara, so Jansi. Which are our not but Donga. Raja. Ora, with the Navisara. Having a Varamare, Melanga, Babo, Mamadu, solution. You know, Jinara, but you don't know, Madeleine, era with Telemabaro. With Araro, Mabara, with solution, and Aramaro. Amaro, Madigo, Babale, Marensa, Jangi, Bale, Sidela, Masidela, Madunga. Together, Madunga be so much, Pingo the Garamari, now the Bore, Babore, the Madi. All the Madura. Budia, Maratia, Venia, Hotara, book and I read system, Ubeka. All I read Dago when I can Jangi, Lord Bala Madunga dog. Go sit there, where am I good here? I won't go to that when I go to the sea. Aramaro, Lumhogo, Suaram. Lumhogo is Suaram, the rising. Lumhogo is Suaram. Rava Lumhogo is Suaram. Who did I go to Medina? All right, go to that, go to Medina. I'm not saying about it.
အဲ့တော့ကိုယ်ကြောင့်ကိုယ်သိလို့ရှိဓမ္မတို့ခဏရလို့ရှင်တဲ့ဘုနာစီလက်တဲ့နိဗ္ဗာန်ရမယ်ဘုရားကိုယ်ကြောင့်ကိုယ်မကြံစည်ဘူးကိုယ်ကြောင့်ကိုယ်မသုံးတတ်ဘူးအဲ့ဒီကြံစည်မှုသုံးတတ်မှုညံ့နေတယ်လို့ဟောသူဆိုလိုက်ပါဓမ္မရနားလဲလားအဲ့ဒါမျိုးလုံးမှာပေါ်ရင်ဥပ္ပကဝေဒနာပေါ်ရဲဆိုတော့လေကြာမှတ်သိသုံးတာမှရှိမရှိသသိဒါကြောင့်ကြံစီသုံးတာမှုဒီဓမ္မတို့ဝိတ္တနဝိသရာလို့မှတ်တာအဲဒီဝိတ္တနဝိသရာပြီးနောက်ကျန်တဲ့ကြံစီသုံးတတ်တဲ့ပုဂ္ဂိုလ်ကမဲ့ရတာတော့သမထင်္ကပ္ပမဲ့ကျဟုတ်လားတခါရတာပဲတဲ့တခါတော့ရတာပဲအဲဒီဓမ္မတို့နှလုံးမှာပါပေါ်တယ်ဆိုတာကိုချင်းဆရာဘုန်းကြီးမှားတဲ့အတိုင်းနှလုံးဖွားလိုက်ပြီးနဲ့တကယ်နဲ့ဖြစ်နှလုံးမှာပါလို့ဆိုတာလိုက်ပါရှိသေးလားမရှိသေးလားသုံးသပ်လိုက်ပါအဲဒီတော့ကြံလိုက်သုံးသပ်လိုက်ပြီးဆိုမှချင်းဥပ္ပခဝေဒနာလေးကြံလိုက်တော့ဥပ္ပခဝေဒနာသုံးသပ်လိုက်တော့မရှိတော့ဘူးသိသွားတဲ့အခါကျတော့ငါးမျက်လုံးမရှိတော့ဘူးနာလည်းမရှိဘူးဒါတော့သိတဲ့ပေါ်မလားအဲ့ဒီမှာတက္ကရာတိပြုတ်သွားနာဖုံးတဲ့တက္ကရာတိပြုတ်သွားတယ်ဓမ္မတဲ့နာဖုံးတဲ့တက္ကရာတိပြုတ်သွားတယ်ဝိတ္တနာဝိသရာမသုသာသေသုသောသံပါသေသုသောသံပါမျိုးလုံးရှိရနေရမြင်လာရဘာလေးမလို့ကျန်တာကဝိတ္တဒီမရှိသုံးတာကအဲဒီတော့ဝိတ္တဝိသရဏသုံးတယ်လို့ဒီသမားပြန်ခင်ဗျားတို့ငငယ်ကနောက်ကလိုက်လာပြီးတော့ဝိတ္တကလေးဝိတ္တကလေးဝေဒနာလေးတွေကလည်းဆင်ဆင်မရှိတော့ဘူးဆိုတော့ရှင်မသိဘူးအဲဒီလိုသိတဲ့အခါကျတော့မရှိတာသိတာကြတော့ရှင်ဓမ္မတို့ညာငါသိတာပဲညာငါသိတာနော်ဒါပြန်ဝိတ္တကမျိုးလုံးခေါ်လိုက်လို့ရှင်ဝိတ္တကကြံရပါမျိုးလုံးနဲ့ပါလိမ့်မလဲဒါဘူးဒါနဲ့ဝိတ္တကမျိုးလုံးနဲ့ပါလိမ့်မလဲဆိုတော့ပါဝိသရာကလက်ပတ်သုံးတတ်လိုက်စမ်းရှိသေးလားဝိသရာလက်ပတ်သုံးတတ်တယ်သုံးတတ်ပြီးရှားလိုက်တယ်ရှားလိုက်တဲ့အခါကျတော့မရှိတာသိတာကပညာဝိတ္တကပါလိမ့်မလဲဝိသရာကကြောက်တာမရှိတော့ဘူးသိတာကပညာအဲဒီနောက်ကနေသုံးဝင်နောက်ကနေသုံးဝင်လာတဲ့ဓမ္မအဲ့ဒါနောက်ကနေသုံးဝင်လာတယ်ဆိုတော့အတူတူလုံးခင်တို့သိဖို့တယ်ဒါဝန်းထဲမှာမဲ့ခင်ရောက်လာဝန်းထဲမဲ့ရတာဆိုတော့ဘောကြသူကောင်းနဲ့ရတာလားကြံစီသုံးတတ်လို့ရလာကြံစီတာဝိတ္တသုံးတတ်တာကဝိသရာဟုတ်လားမရှိမှန်းသိတာကပညာဒါကြောင့်ဝိတ္တဝိသရာပညာတခါတော့ပါမလားအဲဒီကတော့ပါလာလို့ရှင်းရှင်းဓမ္မတို့ကိုယ်မျိုးလုံးဒီမျိုးလုံးထဲမှာပေါ်တဲ့ဝေဒနာကိုယ်ပင်လင်းကြံစီသုံးသပ်တဲ့သဘောနဲ့ပညာသဘောနဲ့သုံးခုသာနှောပြီးကြလားကြည့်လိုက်လို့ရှိရင်ခင်ဗျားတို့ခန္ဓာကိုယ်ကြီးမပိုင်းမဆိုင်တဲ့ဝေဒနာခန္ဓာကြီးပါလားမပိုင်းမဆိုင်တာဆိုတာဒါဆိုတာပါလားမမြဲတာဆိုတာလည်းဒါပဲမမြဲတာဆိုတာလည်းဒါပဲအသိမရတာဆိုတာလည်းဒါပဲဘုရားအောက်တန်းဒုက္ခရောက်ကြတယ်လို့ပြောနိုင်ပါလေဒီဝေဒနာရဲ့ရင်းကြအဲ့ဒါကဓမ္မတွေမျိုးလုံးဖွင့်တိုင်းကြံစီသုံးသပ်ပြီးတာလားကြည့်ကြပါရင်းကြကြံစီသုံးသပ်ကြည့်ပါကြံစီတာဝိတ္တသုံးသပ်တာကကြံစီသုံးသပ်ကြည့်တာကသူတို့သုံးခုကစုံတဲ့တနေ့ကြာတာဓမ္မတို့ခင်ဗျားတို့ရှုလိုက်တော့ကြံစီသုံးသပ်ပြီးရှုလိုက်လို့ဒါကအပြက်ကလေးပါလားလို့စေကနနာတဓမ္မတွေကတစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်တဲ့သတ္တပတိမရတာသတ္တပတိမရတာသတ္တပတိမရတာကဓမ္မတွေအဲ့တော့ဒီစေရနာကမကျုံတော့မက်ဖို့ဆိုတာဒါကစိန်သိသေးနဲ့ဆင်းရပေါ့ဗျာအခုတော့ဒီလိုစေကနနာကသူပေါ်တိုင်းကကြံစီသုံးသပ်ကြည့်စုပိဋကကြံစီသုံးသပ်ကြည့်စုပြလိုက်လို့ရှိရင်ဓမ္မရဲ့သဏ္ဍာန်၌အပြစ်ပေါ်တိုင်းတွေ့ရတယ်မတွေ့ရဘူးဒါကြောင့်အပြစ်ပေါ်တိုင်းတွေ့တိုင်း
ဆိုရတာကအပြည့်ဒီမကောင်းတာဒီကအသုံးချလို့မရအသုံးချလို့မရတာဒီဒုက္ခသစ္စာသဘောကျအပြည့်ဒီအသုံးမကျတာဒီဘာသစ္စာခင်ဗျားတို့ကြံစီသုံးတတ်ပြီးကြတာကြည့်ရှုလိုက်မယ်ဒုက္ခသစ္စာကိုကြားတယ်ကြံစီသုံးတတ်ကြည့်ရင်ဘာလို့ကြမှာဒုက္ခသစ္စာတွေ့ဟုတ်ကဲ့ဒီမှာအရေးကြီးလို့ပြောနေတယ်တရားတော်မှာနော်ဒါဖြင့်ကြံစီသုံးတတ်ကြည့်ရှုမယ်ဆိုရင်သင်ဘာကိုတွေ့လို့ခင်ဗျားတို့ခန္ဓာကိုယ်ရဲ့မျိုးလုံးကိုဆန်းလိုက်လို့ပေါ်တာကိုကြံစီသုံးတတ်ကြည့်ရှုလိုက်လို့ရှင်ဒုက္ခသစ္စာတွေ့တပည့်ကြကြံစီသုံးတတ်ကြည့်ရှုရင်ဘာတွေ့ဒုက္ခသစ္စာတွေ့ဘာဖြစ်လို့ဒုက္ခသစ္စာတွေ့တုံးဆိုတော့ဒီကမျိုးလုံးရဲ့ခန္ဓာပေါ်လာတာလေးကတခါတော့ဒုက္ခရောက်သွားလိုက်တယ်ရှားလို့မှမတွေ့တော့ဘူးမျိုးလုံးကပေါ်တော့ဥပ္ပခဝေနာလေးရတယ်မြင်တော့ဥပ္ပခဝေနာလေးကကြံစီသုံးတတ်ပြီးကြည့်ရှုလိုက်တဲ့အခါရှားတွေ့ကြံလို့တော့ကြောက်သွားလို့ရှိရင်တရားဓမ္မတွေကြောက်ချင်းဆင်းရဲဆိုတာကြောက်တယ်ဆိုတာသိတာပဲသိတာဒီကားလို့ဆင်းရဲတာမှဟုတ်တယ်ဒါပေမဲ့မျိုးလုံးထဲမှာမတာတလုံးတွေ့လိုက်မျိုးလုံးထဲမှာမတာတလုံးတွေ့ဒါအနိစ္စရောက်သွားတယ်မျိုးလုံးသုံးတာအနိစ္စရောက်သွားအောက်ကျမ်းကသုံးလိုက်တော့မျိုးလုံးထဲမှာမတာတစ်ခုဖြစ်သွားတယ်မသိနိုင်ဘူးအဲ့ဒါခင်ဗျားတို့ခန္ဓာကိုယ်ထဲမှာမျိုးလုံးထဲမှာပေါ်လာလဲကြံစီသုံးတာကြည့်ရှုမှုမရှိတာနဲ့ဒီနေ့တော့လည်းငါမျက်လုံးခဏငါကြည့်တယ်လည်းဒီမျက်လုံးအခုကြည့်တာလည်းဒီမျက်လုံးလို့ရှင်းနေတယ်ဟုတ်မယ်ပြည့်ပြီးဒီကာလအသက်မျက်လုံးနဲ့ကြည့်နေကြအောက်မျက်လုံးကဘယ်ရောက်သွားတော့ဒုက္ခရောက်သွားဘာကြောင့်ရောက်သွားတာဒီဒုက္ခရောက်သွားတာအဲဒီဒုက္ခရောက်သွားတာဘာသစ္စာအဲဒီဒုက္ခသစ္စာကိုခင်ဗျားတို့ဒါနဲ့မြင်ကြတယ်ဆိုတော့ဉာဏ်စီသုံးတတ်ကြည့်ရှုလို့မြင်တာဘာကြောင့်ဉာဏ်စီသုံးတတ်ကြည့်ရှုတာကမဂ္ဂသစ္စာဘာကြောင့်ကြောက်ပြက်သွားတာကဉာဏ်စီသုံးတတ်ကြည့်ရှုတာကမဂ္ဂသစ္စာဝိပဿနာမှာဒီမဂ္ဂသစ္စာဆိုတော့မဂ္ဂလေးရဖို့မဂ္ဂသစ္စာဆိုတာမရတာကိုခေါ်ပြီးအဲဒီမဂ္ဂသစ္စာရဖို့ကိုမတ္တိလူလူတော်ဆယ်နယ်လူလူတော်ကံလူလူတွေကမိုက်ဖို့ရဖို့များမလွယ်ဘူးနဲ့များဘာမှမသိဘဲနဲ့ရမ်းကြီးနေတာဟုတ်လားအဲ့ဒါကိုဉာဏ်ကြီးနာရတဲ့အခါကျတော့မဟုတ်ရဖို့ဆိုတော့ဉာဏ်ကြီးသုံးတော့ကြည့်ရှုလိုက်ရင်ရတာပါပဲကွာရလငါတခါသိသိကဝေးတယ်အခုတော့ဝေးလို့လားဉာဏ်ကြီးသုံးတော့ကြည့်ရှုရင်ပါတော့ဉာဏ်ကြီးသုံးတော့ကြည့်ရှုရင်မရတယ်ဆိုတာသဘောကျဒါကြောင့်ဓမ္မတွေစဉ်းစားပါတဲ့ဉာဏ်လုံးနဲ့ပေါ်တာလေးကိုပြန်လက်မှတ်လိုက်ပါဉာဏ်လုံးနဲ့မှပေါ်တယ်ဆိုလို့ရှိရင်နောက်ကတခါတော့ဉာဏ်ကြီးသုံးတော့ကြည့်ရှုတာဘယ်နဲ့မြင်တာလေးကပါလို့မလဲလို့သာပြောတယ်ဘယ်နဲ့မြင်တာလေးကဥပ္ပခဝေနာပဲဥပ္ပခဝေလေးပဲအခုရှိသေးလားဆိုပြီးဉာဏ်ကြီးသုံးတော့ကြည့်ရှုတာမရှိတော့ဒါပြန်မရှိဘဲနဲ့ဆင်းရဲသွားတာကပါမရှိတယ်ဆင်းရဲတာဒုက္ခဒါကြောင့်မရှိဆင်းရဲတဲ့ဒုက္ခသစ္စာပုတ်ကြောက်သွားတဲ့ဝေဒနာတွေကဘာပါလဲမရှိဆင်းရဲတဲ့ဒုက္ခသစ္စာဉာဏ်စီသုံးတော့ကြည့်ရှုတာကတရားဓမ္မတွေဘဂသစ္စာတောင်းသင်ကြီးတော့ဝေဒနာအောက်နေနေတာအခုတော့ကြည့်လိုက်တဲ့တောင်းတမနဲ့နေတာအခုတွေ့တာလည်းဟုတ်လားသူများကဏ္ဍရောက်လာတယ်လားမိမိကဏ္ဍရောက်အဲ့ဒါကြောင့်ခင်ဗျားတို့အဲ့ဒီမဲ့ရည်ကလေးတပေါက်ကြလို့ရှိရင်လေခင်ဗျားတို့ပူဆွေးနေတဲ့ပူဒုက္ခဆိုတာအသာထားပါဘိုးမှရှိတဲ့ငရဲနည်းတွေတော့ပုံရင်းခင်ဗျားတို့ဝင်းနဲ့ဝမ်းထဲမှာပူတဲ့ဒုက္ခပူဒေါမနတပူညာအသာရှိတယ်ငရဲနည်းဆိုတာတောင်မှဒီလိုကြာကြတာနေမှာဆိုတော့ဘယ်လောက်တရားဒီကြံစီသုံးတော့ကြည့်ရှုမှုလေးဟာအေးချမ်းတဲ့ဓာတ်အပူဓာတ်ကိုနှင်းစေနိုင်တဲ့သဘောဆိုတာသိချပေါ်လာတယ်။သိရမလား။ဒါဖြင့်ဉာဏ်လုံးနဲ့ပါတိုင်းဉာဏ်လုံးနဲ့ကြည့်တိုင်းမြင်တိုင်းမြင်တာလေးဘယ်သူပါလိမ့်မတုံးလို့ကြံစီသုံးတော့ကြည့်ရှုပြကြသံပါ။ဒါကြ။ဒါရတဲ့နားနဲ့ကြားတယ်အခုဘုန်းကြီးကဗုဒ္ဓလို့ရလိုက်တယ်မကြားဘူး
အဲ့ဒီကြားတာလေးရှိသေးတယ်ကြံစီသုံးသပ်ပြီးဒီကလာကြည့်ရှုလိုက်တော့ဘုရားလို့ကြားနေတဲ့ကြားလေးဟာကြားတဲ့ဝေဒနာလေးကကြားတဲ့စိတ်ကလေးဟာမရှိတော့ပါလားအဲ့ဒါမရှိတာတောင်မှဒကာဓမ္မတွေကလည်းငါဆွဲနေပြီငါကြားတယ်လို့ပြောဘယ်မှမလွယ်ဘူးဒီကြားလို့တော့သတော်ဘောကြတာဖြင့်ဒကာဓမ္မတို့ခင်ဗျားတို့မှာဓမ္မဘာမတို့သိခင်တော့ကတော့ဒါမြည်သူဆိုလွယ်ရအခုကံမှာတော့ဖြင့်ဘုရားလို့ဆိုတော့ကြားကြအဲ့ဒီကြားတာလေးရှိနေဘာဖြစ်လို့ခင်ဗျားတို့မရှိမှန်းသိတာတော့ဆိုကြံစီသုံးသပ်ပြီးကြည့်လိုက်တယ်ဗျာကြားတော့ငါကပေါ်လိုက်တာဗျာအခုတော့ဖြင့်မရှိတော့ဘူးဆိုအဲ့ဒီမရှိတာလေးကရှင်းရတာဆင်းရဲတာလေးပါတဲ့ဘာဖြစ်မရှိဆင်းရဲတာဒုက္ခသစ္စာဉာဏ်စီသုံးသပ်ကြည့်ရှုတာကအဲ့ဒီလိုလုံးနေမယ်ဆိုလို့ရှိရင်ခင်ဗျားတို့ရကန်းခေါ်ရင်လည်းမရနိုင်ဘူးဘာလို့လဲရကန်းခေါ်ရင်လည်းမရနိုင်တာပဲဆက်ခေါ်ရင်တော့သင်တော်ရင်တော့ဆောင်းဆောင်ရင်တော့ဒါကလည်းရှင်းတ်ပါအဲ့ဒါပြန်နာရဘောရဆိုလို့ရှိရင်နှကောင်းထဲမှာအခုဒကာဓမ္မတွေတယောက်အနန္တရာတယောက်နှာခေါင်းမှာနန်းရဘူးလားအဲ့ဒီနန္တာလေးကဘာဝေဒနာဥပက္ခဝေဒနာတွေအဲ့ဒါလေးအခုပြန်ပြီးတော့ကြံစီသုံးတော့ကြည့်ရှုတာများအမရှိတာကဆင်းရဲတာကဘာအဲ့ဒီမရှိဆင်းရဲလေးကဒုက္ခတွေအဲ့ဒီဝေဒနာလေးပဲဝေဒနာလေးကအခုရှိသေးရဲ့မရှိဆင်းရဲတာဒီပါမရှိဆင်းရဲမှန်သိတာမရှိဆင်းရဲတာကိုကြံစီသုံးသပ်ပြီးတဲ့ကာလကြည့်ရှုလိုက်တဲ့အခါမှာမရှိဆင်းရဲတာလည်းတွေ့ရမရှိဆင်းရဲကိုတွေ့ရတာကတတ်တယ်မရှိဆင်းရဲတာကမရှိဆင်းရဲတာတွေ့ရတာကအဲ့ဒီဒကာရမတွေတော့ကိုရှုပြလိုက်မယ်ဆိုရင်လိုရရှိသိချရက်ဘာဖြစ်လို့ရောက်ကြုံလို့မေးတဲ့အခါကျတော့မိမိမျက်လုံးလို့သိုးတဲ့ဆိုရမဟုတ်ပါလားမိမိနားလို့ဆိုတာဆိုရမိမိနှာခေါင်းလို့ဆိုတာဆိုရဟုတ်ကြဘယ်တကားဘယ်ဗမာစားလိုက်တယ်ဆိုလို့စားအကျဉ်းလေးစားဘယ်ရမလဲသွားတဲ့စကုပ္ပခဝေနာပေါ်ဘူးအဲ့ဒါလေးနောက်ကနေပြီးကြံစီသုံးတိုက်ကြည့်ရှုစမ်းပါဦးရှိရလားမရှိလို့ရှင်နေမရှိဆင်းရဲသွားတာကဘာလဲဝေဒနာလေးကမရှိဆင်းရဲသွားခြင်းကဒုက္ခတည်းနောက်ကကြံစီသုံးတိုက်ကြည့်ရှုတာကဒကာရမတွေဒီကဒုက္ခသစ္စာဆိုနောက်ကပါနောက်ကမဂ္ဂသစ္စာဆိုတော့ဒကာရမတွေကမဂ္ဂသစ္စာဉာဏ်ပေါ်ကလူသေးတော့ကြောင့်မရဘူးအေးခင်ဗျားတို့သံဃာကျမ်းမှာဥပ္ပနာပဲသေသေးစံပုံးဖို့အေးလုံးဝလွတ်တဲ့အရေးဟာဖြင့်ဒီလိုကြံစီသုံးတော့ကြည့်ရှင်းသေပြီးချင်းလွတ်ဘယ်တော့ဟုတ်တယ်ကြံစီသုံးတော့ကြည့်ရှင်းမလွတ်ဘူးလားကြံစီသုံးတော့ကြည့်ရှင်းတာကဘာသစ္စာလဲမဂ္ဂသစ္စာသိမလားကြံစီသုံးတော့ကြည့်ရှင်းတာကအဲ့ဒီမဂ္ဂသစ္စာရတော့မဂ္ဂသစ္စာဆိုတာဘာလုံးမလဲတော့မင်းမနေကြပါနဲ့တော့မဂ္ဂသစ္စာဆိုတာဒီအေးချမ်းတဲ့နေယနာထောမဂ္ဂကနေယနာထောမဂ္ဂသစ္စာနေယနာထောဝိမဆံတဲ့နိဗ္ဗာန်ဘက်သို့ဆင်းရဲနိုင်ကြောင်းလမ်းကောင်းအဖြစ်အမှန်ဖြစ်တဲ့တရားနိဗ္ဗာန်ဘက်ဆံတဲ့တရားဒါကြရမှာလေဒီမဂ္ဂသစ္စာဘယ်ဆံတဲ့တရားဝိဘေကတည်တင်ပြီးဒီကလာနိဗ္ဗာန်ဘက်သို့ဆောင်တဲ့တည်တင်တဲ့တရားဝိဘေကနေပြီးတည်တင်ပြီးနိဗ္ဗာန်ဘက်သို့ဆက်တင်တဲ့တရားဝိဘေကလည်းဆက်ထုတ်တယ်နိဗ္ဗာန်ဘက်သို့လည်းတည်တင်တယ်အဲ့ဒါဘာသစ္စာမေဃသစ္စာဘယ်နည်းလားဝတ္တကဆက်တင်ပြီးနိဗ္ဗာန်ဘက်သို့ပို့တာဘူးလို့အဲ့ဒါကြံစီသုံးတော့ကြည့်ရှိတဲ့တရားကပို့တယ်ဒီနည်းသူအသေးသတိကောင်းပါလားဘယ်နဲ့ကြောင့်ပို့နိုင်ရတာဒါလို့မေးတဲ့အခါကြလို့ရှိရင်ဘေးကံတန်ရန်ထတ်တဲ့ငါပတ်နိုင်လို့ပို့တာဘေးကံတန်ရန်ထတ်တဲ့ကိုငါပတ်နိုင်လို့ပို့တာဒီလိုမဂ္ဂသစ္စာကသံဃာကိလေသာတွေတော့ယုတ်တနာတွေလာနိုင်သေးတယ်အကုန်ရှင်းတော့အဲ့ဒါတွေသင်နိုင်လို့ပို့နိုင်တာတော့အဲ့ဒါသင်နိုင်တာသူအနိုင်ခံရတဲ့တရားတွေကသမှုတွေချုပ်အဲ့ဒါသူရတဲ့နေရာကမဂ္ဂမဂ္ဂရောသစ္စာဒီလိုအဲ့ဒါကဒကာရမတွေခင်ဗျားတို့အနာရပေါ်တာကိုခင်ဗျားတို့
နောက်ကနေပြီးကြံစီ3တိုက်ပြည့်စုံလိုက်လို့ရှင်လိုရာကြီးရတာမှန်ပါပဲလမ်းမသိတော့တကားချင်းကြားနေကြလမ်းပြီးတော့လော်လိုက်တာလမ်းမသိတော့ငါတော့ဘယ်နဲ့အလတ်စားတောင်မင်းကြီးကတော့ဖူအောင်တော့မလို့လို့မခေါ်ရအောင်ဟုတ်ကလားဘယ်လိုကြီးတော့အောင်တော့မလို့လို့ခြေပြန်မနှစ်ဆန်လောက်အောင်တော့မလို့လို့ကြက်ကြီးရဲ့တောင်းကပြအောင်ကြားအောင်တော့မလို့လို့ဒါတွေတော့ချုပ်ဘူးလားအဲ့ဒါတွေကြားလို့ဆိုလို့ရှိရင်အမှန်ကန်ကိုတရားဓမ္မတွေမသိသေးတဲ့ဟုတ်ကလားအမှန်ကန်မသိသေးတော့အဲ့ဒီကြားမှာရမလို့လို့သင်ရတယ်တောင်းရှင်ကြီးတို့ကဟုတ်ကလားအဲ့ဒါသင်စစ်ပါခင်အဲ့ဒီသွားတာကသမထပါပဲဘုရားနုပ္ပတိကိုဘယ်လိုကြတာလာလာလဲဘုရားနုပ္ပတိသမထအခုကိုယ်တော်ဉာဏ်နဲ့ရှိတာကမကွာလားအမှန်ကွာပါတော့ဓမ္မတွေအမှန်ကွာပါတော့အမှန်ကွာပါတယ်ဟောတော့သဘောကျဒါပြန်တကယ်သွားလိုက်ပါအောင်တော့ကိုယ်ကမှရတော့ရတယ်နာတယ်ပါဘူးအဲ့ဒါလေးကိုလည်းကြံစီ3တိုက်ကြည့်ရှုလိုက်တဲ့အချိန်မှာရှိသေးတယ်မရှိတော့ဆင်းရဲတာပါတဲ့ကြံစီ3တိုက်ကြည့်ရှုတာကြံစီ3တိုက်ကြည့်ရှုနေတဲ့အခါကျတော့မေဃသစ္စာလာတော့သမုဒယသစ္စာဆိုတဲ့အခါမသေးလားသေးတာပေါ့ဗျာဒုက္ခဝေဒနာသစ္စာပြောက်ချင်တဲ့တဏှာမှမလာတော့ဘူးဒါပဲနမဒုက္ခရောက်တဲ့ဆိုခင်ဗျားတို့ကဘာလို့လာလို့ရှိတယ်ဆိုတော့ဒီလိုဥပါဒဉာဏ်ကိုမဉာဏ်ကိုသိရတဲ့ဆရာတော်များများနဲ့မတွေ့ဘူးဒီမှာလည်းခင်ဗျားတို့ကယောက်ျားသိတဲ့ကြကမှပြောက်ချင်လာကြီးရဲ့ဒီလိုလားယာရာကဒုက္ခဝေပြောက်ချင်တာကတဏှာခင်ဗျားတို့ကတဏှာမှတော့ရှင်းမရှိဆိုပါလားပေါ့ဆိုပါလားမနဲ့လူကြီးတွေယာရာပြောက်ချင်တာဘာတော့ကယာရာကဘာဝေဒနာတော့ပြောက်ချင်တာကဘာအမလေးတရားဓမ္မတွေမနဲ့ရရင်ပယ်ကြတော့မယ်မနဲ့ရရင်ပယ်ကြတော့မယ်ဘာဖြစ်လို့ပယ်ကြရမလဲဆရာဘုန်းကြီးကဟောရကြတယ်ဆိုတော့ယာရာရနေတော့တရားဓမ္မတွေကြီးပြောက်ချင်တာကရေးကြည့်ဘာလို့လဲတော့ပါလာပြီဘာမှမလားဒါနဲ့ကြောက်ချင်တာကဘာတော့ဒါဖြင့်ဒုက္ခဝေဒနာပြည့်စုံတာတကားစီတရားဓမ္မတွေကလည်းဘာနဲ့တူနေသလဲလို့မေးတဲ့အခါကျလို့ရှိရင်အားရတဲ့ကားလို့ဆိုရင်ပြောဒီကားလို့ဆိုလို့ရှိရင်ညံမရပါသူအေးချမ်းရမရှာရတ်တယ်ဖြစ်ပြောငါပူရရသည်ကြတော့ငန္ဒီတွန့်နေရှိတဲ့ရှိမရှာဘူးတော်ရညစ်ကြေးတွေပါလားနောက်ကျင်တဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်ကြီးပုဂ္ဂိုလ်နဲ့ရောပြီးတဲ့ကာလဖြစ်နေတဲ့သုံးပုဂ္ဂိုလ်ပါလားဆိုတာသူကမသိတော့ပြည့်ဖြစ်တဲ့ဘဝမှာညံမဲရှာတော့ဘာကြအခုဆိုရင်ဒီပြင်ကြီးဘဝပြင်ကြီးဟုတ်လားသင်္ကန်းရှိတဲ့ရေးရှိတဲ့နေရာသွားနေဟောမပြီးဘူးဒီလိုနေရတော့သူစိတ်ကညံမတော့ကိုးစားရအားထားရမရှိတော့ဘူးလို့ပြောရတတ်တာဒီလိုဖြစ်ဟုတ်လားပြောပြလာတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုညံမဆိုလို့အားထားရရှိတယ်လို့မှတ်တယ်တခြားအေးချမ်းရမရှိဘူးဆိုတော့အေးချမ်းရမရှိတော့ဘူးလို့သူစိတ်ကမှတ်တယ်သင်ကတခြားအေးချမ်းရတော့မရှိဘူးဒါပြန်ရေအောင်နေပြသင်္ကန်းနေပြဘာလို့မရှိကြအဲ့ဒီတော့သူသွားရလားဟဲ့ဘာလို့ဒါနဲ့ပြောရတလိษံမှုတကားစင်းဆိုလိုက်ပြောဆိုတာဒိဋ္ဌံဒီတဲ့အိတ်ချမ်းတဲ့နေရာတွေရှိတာပဲဘာတော့မတော်ကြနဲ့ဒီကျန်နေဘူးကြီးတဲ့မှာရှော့အိမ်ထဲမှာအခုလူတွေနဲ့လူသိမ့်နေတယ်လို့ဒကာဓမ္မတွေမဆိုနိုင်ဘူးပြောပြရပြီဆိုမှချင်းညုံမအားကိုရရှိတော့တာပဲလို့မဆိုနိုင်ဘူးမသိချင်မသိချင်ဒါဆိုင်မသိချင်ဘူးအားမင်းမသိချင်ဘူးကမသိတော့ဒီလိုစိတ်နဲ့ဆန်းနေရှိတဲ့နေရာတွေကအမျိုးမျိုးပေါ့ရှိတာကြီးပဲရှိတာကြီးပဲဒီရကပူတယ်ဆိုအေးလေးရရှိတာပဲဟုတ်လားဘူးရှိတာဒါဆိုသူကမသိချင်ဘူးငါကျင်ကြီးနဲ့ကြက်ကျင်ကြီးနဲ့ဒီဘုံနဲ့ကျက်နဲ့မဲတူးနေတဲ့နေရာတွေကလူလိုက်တာ။ဒါခင်ဗျစိတ်မဆိုးဘူးလား။ဓမ္မနဲ့ဆိုပါဘူးဓမ္မတွေ။ဒါပြောလေတော့ဆိုတော့မသိကြတော့ဒီနေရာပဲအေးမှတ်ပြီးဒီနေရာလူလိုက်တော့သူအဲ့ဒီကများထားလာတဲ့အခါကျတော့ဘယ်ပဲလူမျိုးလုံးနဲ့ကြည့်လို့ကြည့်မကောင်းဘူး။ဟုတ်ကဲ့လား။ဒီကံတရိစ္ဆာန်မျိုးလုံးနဲ့ကြည့်ကြတာဟုတ်။ဘယ်နဲ့မှကြည့်မကောင်းဘူး။ဒါကသူ့တော့ကိုယ်ကအတ္တရကဒါပဲမှတ်။ဘ
အဲ့ဒါကငါတို့ကဘုန်းကြီးတို့ဥပဒနာဉာဏ်ကိုနားမလည်တဲ့ဓမ္မတွေကြတာဒုက္ခရောက်လို့ရှိရင်တက်ရှင်တဲ့တဏှာအိုင်ထဲမှာသာလူးနေတာစစ်စစ်သဘောကျဘာမင်းနဲ့သဘောကျမင်းတို့ဒုက္ခရောက်ကိုများပြန်ကိုလူးကြညာတဏှာအိုင်ထဲမှာဘာရင်တဏှာဆိုတော့တဏှာဆိုတော့မြင်းတဲ့တရားမြင်းတဲ့တရားရုပ်ဆိုးတဲ့တရားပယ်သွားတဲ့တရားအဲ့ဒါတွေမှာပဲသူတို့အလိုရှိတော့တယ်ဆိုတော့လူစိတ်လားကျဲစိတ်လားဒါကအာရဏရနော်အာရဏနာကပြောနေရတာပဲဒါကပြောတဲ့ဆိုတော့လည်းမပြောတာမကြံတာဖြစ်နေလို့ပြောရတာဒီလိုကအတူပြောရမဆုံးနဲ့အဲ့ဒါဘုရားဒုက္ခရောက်တဲ့ဆိုလို့ရှိရင်ပြတ်ချင်တဲ့တဏှာသာလာတော့တာဟုတ်လားအားဒါပဲဉာဏ်နဲ့ဒါကြတော့ဝိပဿနာရှုပြလိုက်မယ်အဲ့ဒီအပြောက်မှအပြောက်ကောင်းမှမဟုတ်ရင်နဲ့လမ်းလိုက်မှဆောပြီးပြောက်သွားတာအေးပြီးပြောက်သွားတာလို့ဒီလိုကညာမရောက်တော့ညာမရောက်တော့တဏှာဆန်နေတာများလိုက်တာပဲလူးလိုက်တာပဲဒီလိုမနေဘူးလားအဲ့ဒါဒကာဒကာတို့ခင်ဗျားတို့ဒါကငါကမတွေ့မှဆင်းတယ်အသေးကြီးသိပြီးဒီကလာအမှန်နဲ့နာတော့မယ်ဆိုတဲ့ဒိဋ္ဌိကပေါ်လာဘူးကျင်းမလားကြောက်ကြကောင်းလိုက်တယ်ကြောက်ကြကောင်းတယ်ဒကာဓမ္မတွေဖြစ်စင်ကြမလို့လိုက်ကြဒိဋ္ဌာနာလို့ကအဲ့ဒါဖြင့်ဓမ္မတွေသိဖို့သတ်ပါဦးဒါပြန်ဒုက္ခဝေဒနာချင်းကြောက်စင်တဲ့တဏှာမလာအောင်ဒကာဓမ္မတွေဟုတ်လားဒါလည်းကမတော်ဘူးဆိုလို့ရှိရင်ကြံစီသုံးတော့ကြည့်ရှုပါကြံစီသုံးတော့ကြည့်ရှုလိုက်တဲ့အခါကျတော့ဟောဝေဒနာကအကုန်ကြောက်ဆက်တယ်ဒီကမဟုတ်ဘူးပေါ့မဟုတ်ဘူးတော့ဘက်ကပြောက်ကုန်တယ်အဲ့ကြံစီရှိတာဒါကကြံစီကြည့်ကြံစီသုံးတော့ကြည့်ရှုလိုက်ရင်ဘာလဲအဲ့ကြံစီရှိရတဲ့အဲ့ဒီကြံစီမရတော့ကြောက်စင်တဲ့တဏှာကလာနေတယ်ရှုတဲ့မက္ခဏမလားဘာလို့ငါရမရေးမိလားအတော်ဆိုးလို့ပြောနေတယ်အတော်ကိုဆိုးလို့ပြောနေတယ်အခုကဘာမှလည်းပြောကြကြပြီးကြလားလူသိတောက်ကြပါတော့ဘာမှမဆိုးရဘူးပြောကြကြပြီးပါတော့အဲလူသိတောက်တဲ့ခါကျတော့ဒုက္ခဝေဒနာလို့ပြောတော့ကိုယ်ကမှရတယ်ရနေနာတော့ဘာလို့လဲဇံဒီကောင်းတော့ကြည့်စီလားကိုယ်ရပြောတော့ဖြစ်ဖြစ်ရှိလားသဘောကျဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့ဘာလို့ကဘာဖြစ်တာဒါကြောင့်ဘုရားရှင်ကိုရမကြီးများမှာဘယ်လိုမမာဘူးတဲ့ဆိုတော့မမာတော့ဆိုတော့ဒုက္ခဝေဒနာမဟုတ်လားဟေးသမဂတ္တဗဟေးရှင်စံဒမင်းတို့ဝေဒနာဘာဖြစ်နေလဲဒီတော့ဝေဒနာတွေအပြင်းထန်ဖြစ်နေပါအမှမင်းကြံပြီးတော့ကြည့်လိုက်ပါလားကွာဟုတ်လားသမာဓိသံမောစဉ်ဟုတ်လားဗမာတပည့်ကြီးသံမောစဉ်ဆိုတဲ့ပညာဒါတွေကမရှိဘူးလားအဲ့ဒါတွေနဲ့ကြံပြီးတော့ကြည့်လိုက်ပါလားလို့ဘုရားကဒီလိုပြောတာဘုရားလူညာမဲတိုင်းဒီစိတ်ယူကြတာဒီနေ့ကြံစီတာရဲ့သုံးတတ်တာရဲ့ကြည့်ရှုတာရဲ့ဆိုတော့မဂ္ဂင်ဆေးပဲပြောကြတာလေဘုရားကလည်းသမဂတ္တဝါကြီးမမာနေတယ်ရှင်သုံးတမမာနေတယ်ဟုတ်လားအဲ့ဒါကမမာရင်သွားမေးတာပဲဘယ်လိုဟောတော်တွေကနည်းနည်းကအနာဘောမှာသိတဲ့သိကြလာနေကြတယ်ဟေးမင်းကြံစီတော့ကြည့်စုတဲ့ဓမ္မဝိဇ္ဇာတန်ဖိုးရှင်တို့မဂ္ဂင်တို့ပန်းများလိုက်ပါလားဆိုအဲ့ဒီဝေဒနာကိုဖြစ်ဖြစ်ပန်းများလိုက်ပါလားဆိုတော့ဒါရီဒီကားလို့ဆိုလို့ရှိရင်တို့ကမေ့နေလို့ဆိုပြီးဒီဝေဒနာကိုပြန်ပြီးကြံစီသုံးတော့ဒီကာလကြည့်စုလိုက်ကြည့်လိုက်လို့ရှိရင်ဘုံကြသက်တယ်ရေမတင်တဲ့ဘက်ကိုရှော့ကြရင်းကြဒါပြန်ဓမ္မတွေစားမယ်နားမယ်ဆိုလို့ရှိရင်ဘာလို့ဝေဒနာဖြစ်တဲ့တိုင်းရှိတာဘာကြအဲ့ဒီဝေဒနာလည်းကြောက်သမားလည်းရောက်ဝေဒနာလည်းကြောက်ပညာလည်းရောက်ဆိုတော့ကျေးဇူးကများလိုက်တယ်လို့ရှင်းတယ်ဒါကဆိုရင်ဒီညာတော့ပေါ်လာကြအပိဝေဒနာဆိုတော့ဝေဒနာတွေပေါ်ကြပါနားတော့တိုက်တယ်ကျင်တော့အိုက်တယ်အဲ့တော့ဆက်ဆုံးနေရကိုကြံစီသုံးတော့ကြည့်လိုက်ချင်ပါဘာဖြစ်တော့မလဲသိပြီကြတာလည်းဖြစ်ဘာဖြစ်ပြကဘာဖြစ်စားကြံစီသုံးတော့ကြည့်တာအဲ့တော့ခဏပြောချင်တဲ့ခဏလာပြီမလာတော့ဘူးဆိုတော့ခင်ဗျားတို့ဘာမလို့ရတော့ပြောမဖြစ်ရရင်းပြီကလားအဲ့ဒါလားဗုဒ္ဓံပိဋကလာနေရတရားဖြစ်နေဆိုတော့ဓမ္မတွေသက်သက်ပညာကံပါခင်ဗျားတို့လောက်ဝေဒနာကိုမဆိုထားပါနဲ့ဟုတ်လားဓမ္မကောက်ကကြီးတို့ရှင်ဆုံးတော်ကြီးတို့တောင်မှအမှန်တန်ရှိကြတဲ့ဒီလောက်တဲ့ဝေဒနာတွေတောင်အကုန်ဖြစ်ပြဖြစ်ပြီးကြတယ်ရှေ့ကြ
ဘာကြအဲ့ဒါကဝေဒနာကုတဲ့ဆေးမှာဆင်းဒကာရမတို့အကောင်းဆုံးဆေးကမဲ့ဆေးတောင်းဆံပါရတော့မဲ့ဆေးတော့ဆိုတော့ရင်းကြအကောင်းဆုံးဆေးရခြင်းမဲ့ဆေးပါပဲအဲ့ဒါဖြင့်ဘုန်းကြီးဒကာရမတွေမတင်တဲ့ဘက်ကိုတရားမှမပါဘူးဟိုတရားတစ်ခုခုသောဝေဒနာနဲ့တော့ပြကြသေဘပလားလို့ပြောတာလည်းကြောက်ဒီလိုရှိပြီးသေလိုက်တဲ့အခါကျတော့ဒုက္ခဝေဒနာလေးရတယ်မင်းလည်းနာရာလားဖြစ်ပြလားတော့ပြောလိုက်တာနာရာလားဖြစ်ပေါ်လာလို့ကြံစီသုံးတိုက်ကြည့်လိုက်ပါဗျာဒါတွေ့မယ်ဖြစ်တဲ့ကဘုရားတော်မှာနာရကိုရှိတယ်ကြောက်ကြတဲ့နာရလာတယ်ဒုက္ခသစ္စာမြင်ပြီးဒီကလားဒါကဆိုရင်မဉ္ဇဏ်ကဝန်းတော့ဝန်းလာဟုတ်ကဲ့ဒုက္ခသစ္စာမြင်မဉ္ဇဏ်ကဝန်းတော့ဝန်းလာတဲ့ဟုတ်ကဲ့ဝန်းလာတဲ့ဆိုခင်ဗျားတို့သိသမပြီဗျာအရိယာသေးတာအရိယာသေးရင်သွားကြလမ်းရှိတယ်တခါတော့နိဗ္ဗာန်မှာပဲရှိသေးတယ်အဲ့တော့ဆရာဘုန်းကြီးနဲ့တွေ့ရတာတို့ဒီမတင်တဲ့ဘက်ကလည်းမဟုတ်ဘူးအသေးလည်းကောင်းပါလားအမေရောဒါပေမဲ့အသေးကောင်းနေကောင်းဆိုလို့ရှိရင်ခင်ဗျားတို့အမှန်တန်ဖတ်တယ်ဘဝဒီဘဝမြတ်သိကြရတာပဲဆိုတော့ဘယ်လိုကြမလို့လေသူဒီမှာကနဲ့ချင်းဟောသိကူရကနေတယ်ဒီပါကနေမှာရသူရောင်းပါရမှာကိုဖြစ်လာတယ်ဒီတော့မပြောင်းပါဘူးဒါသေမာကနဲ့ချင်းခင်ဗျားတို့သိကူးစီကြီးကဖြစ်လာဒီဘာဝမတွေကြတော့ဒီကမကောက်ဘာကြောင့်တော့သိကူးစီလည်းတော့သိကူးစီတယ်ဆိုတော့ကတခြားမှမနေပါနဲ့သတ္တရာဒိဋ္ဌိသိကူးစီတယ်ဆိုတော့ရင်းနေတယ်ခိုင်တယ်ငဲတယ်လို့ယူလိုက်ဒါရတိဆိုကြဒါခင်ဗျားတို့သတ္တရာဒိဋ္ဌိနဲ့နေတာဒီလိုကဒါလည်းနေကြအဲဒီသတ္တရာဒိဋ္ဌိနဲ့နေတယ်ဆိုတာသိကြလားအဲဒီသတ္တရာဒိဋ္ဌိနဲ့ခொနည်းကမာဝဏိကကုမေကြီးကနေလိုက်ကြနေလိုက်တော့မနေမိုးလင်းလာတဲ့ခါကျဆရာကကိုရမေကြီးဟေးမိတော်နာပေါ်ဆိုဆုံးလာအောင်ဆိုပြီးကြလာဆရာကကိုရမေနဲ့ကတပိတ်ဆိုပြီးလိုက်ပြီးဒီကုမေကြီးနဲ့လာတာပဲဆရာကလာတော့ဒီကပြင်းလာတယ်ဒီနေ့ကျတော့မိုက်လိုက်တာဒုက္ခသစ္စာမသိကြတော့နောက်ပြန်သိခြင်းကိုသိရချတော့မယ်နောက်ပြန်သိခြင်းကိုသိရမယ်ဒီကစိတ်ကူးရခြင်းရှင်းလိုက်တာခန္ဓာကိုယ်ကြီးကခဏခဏပြည့်နေတာလည်းသူမကြည့်ဘူးဒါကြောင့်ဒီစိတ်ကူးစီကြီးသက္ကရာဒိဋ္ဌိနဲ့ကြောင့်ပြည့်နေလိုက်သေးတယ်ဆိုပြီးကျင်းတော့မှဒီကနေ့ကသဘောပါပြုံးဖို့ပုံလေကြီးကဆိုရတော့လို့ဟုတ်တယ်ဗျာသူကဒီလာရောက်တာဇောင်းမလာပြီးပြီလာတာကဘူးရေချားနေလို့မရောက်ရဘူးမရောက်ရတော့စိတ်ကူးစီတယ်နဲ့ကွာဆောင်းလို့ကဒီကထိုင်ရောက်မယ်ဟုတ်လားဆောင်းပြီးတဲ့အခါကျလို့ရှိရင်နေပေါက်လာတဲ့အခါကျလို့ရှိရင်သူ့ရက်ကိုဒီကပုံပြီးပဲပြီးနေမှာပြမယ်အဲ့ဒါနဲ့သိကူးစီတယ်နဲ့သိကူးစီတယ်ဆိုတော့ကတခြားမှမနေပါနဲ့သတ္တရာဒိဋ္ဌိသိကူးစီတယ်ဆိုတော့ရင်းနေတယ်ခိုင်တယ်ငဲတယ်လို့ယူလိုက်ဒါရတိဆိုကြဒါခင်ဗျားတို့သတ္တရာဒိဋ္ဌိနဲ့နေတာဒီလိုကနားနေကြအဲဒီသတ္တရာဒိဋ္ဌိနဲ့နေတယ်ဆိုတာသိကြလားအဲဒီသတ္တရာဒိဋ္ဌိနဲ့ခொနည်းကမာဝဏိကကုမေကြီးကနေလိုက်ကြနေလိုက်တော့မနေမိုးလင်းလာတဲ့ခါကျဆရာကကိုရမေကြီးဟေးညီတော်နာပေါ်ဆိုဆုံးလာအောင်ဆိုပြီးကြလာဆရာကကိုရမေကြီးကတပိတ်ပဲပြီးလိုက်ပြီးဒီကုမေကြီးကလာတာပဲဆရာကလာတော့ဒီကပြင်းလာတယ်ဒီနေ့ကျတော့မိုက်လိုက်တာဒုက္ခသစ္စာမသိကြတော့နောက်ပြန်သိခြင်းကိုသိရချတော့မယ်နောက်ပြန်သိခြင်းကိုသိရမယ်ဒီကစိတ်ကူးရခြင်းရှင်းလိုက်တာခန္ဓာကိုယ်ကြီးကခဏခဏပြည့်နေတာလည်းသူမကြည့်ဘူးဒါကြောင့်ဒီစိတ်ကူးစီကြီးသက္ကရာဒိဋ္ဌိနဲ့ပြည့်နေလိုက်သေးတယ်ဆိုပြီးကျင်းတော့မှဉာဏ်နဲ့သဘောပါပြုံးသူ့ပုံလေကြီးကဆိုရလုံးလို့ဟုတ်တယ်ဗျာသူကဒီလာရောက်တာဇောင်းမလာပြီးပြီလာတာကဘူးရေချားနေလို့မရောက်ရဘူးမရတော့ဒီစိတ်ကူးစီတယ်နဲ့ကွာဆောင်းလို့ကဒီကထိုင်ရောက်မယ်ဟုတ်လားဆောင်းပြီးတဲ့အခါကျလို့ရှိရင်နေပေါက်လာတဲ့အခါကျလို့ရှိရင်သူ့ရက်ကိုဒီကပုံတွေပဲပြီးနေမှာပြမယ်ဒီလိုစိတ်ကူးနေရောကသူကနှက်ရှင်စီမှာအဲ့ဒါဗနာလို့ပြောမယ်ဒါဓမ္မတွေရင်းပြီဓမ္မတွေကတော့ဘယ်နှစ်ပါလုံးပဲဘယ်နှစ်ကြတော့မှဆရာဘုန်းကြီးနဲ့တော့ကျူးသားလိုက်ဦးမယ်
ဘာညာနဲ့ခင်ဗျားတို့လောအောင်လို့မလို့ဘူးဒီမှာလည်းပြန်ပြောနိုင်တယ်ဘုန်းကြီးလားဘာကြောင့်လဲဆိုတော့ဒီကံတော်ကြီးကရထားတာကဟုတ်လားဘာလို့မရထားလဲသိနေရထားတာဟုတ်လားသိနေရတာတော့မသိကြဘူးလားအဲလိုဆိုနေလို့ပြောရပါတယ်ဒေါရနဲ့ဝရဂရမတို့ဒေါရကံကရမကြီးကပြောတော့ညီရဏနာကတော့သူကသောတာပန်လို့ရှိတော့ဒေကနာဟုတ်အရှင်ဘုရားကြီးကပြောပြဒီကုံလေးကြီးကသူဘုန်းတော်ကုံကြီးကြတော့မယ်ပြောပြကြီးအေးပြောရင်ပြောကြည့်ပေါ့ဒါကညီရဏနာပြောပြဒါကြီးဘာလို့နေလို့ဒီလိုမျိုးဗျာကံမြတ်ခေးတော့ဗျာဒီမှာပိုးဖဲကြည်ပါလေချုပ်ရတာနဲတာမဟုတ်ဘူးလဲစင်း900နဲ့ဟိုမှာငါကပေါ်တယ်ကြီးကျုံမိုးရထုံမိုးရရောင်းလာတာကရေချမ်းနေလို့တပြည့်ကိုငါးပါးမှတ်ပါပေါ့သူအဲ့ဒီငါးပါးမှတ်တာအသာထားတော့မဟုတ်ကျန်နေတာရအဲ့ဒီငါးပါးမှတ်တာတော့မင်းတို့လူမျိုးစိတ်ကူတပြည့်တော့ဒီဆောင်းလေးကဒီမှာပို့ပြီးတော့မှဒီကုံကြီးဆောင်ထုတ်မှာနေလာကြတဲ့ကဒီရဲ့ချားတဲ့ကုံကြီးဒီလိုရှိသုံးရှင်းတဲ့ကုံကြီးဒီကပစ္စည်းတွေကျင်ပြီးကိုရောင်းမယ်ဟိုမင်းစိတ်ကူကရှင်းလိုက်တာကွာမင်းသိမှာလည်းနဲ့ရှင်းတယ်ကွာရင်းကြီးလားဒီနေ့ဓမ္မတွေကတော့သိကူးရှင်ကတေမာကနောက်ပြန်လာမသိဘူးဉာဏ်ဉာဏ်လောက်ပါဒီနေ့ညကိုကျေးဇူးပါဒီနေ့ညကျေးဇူးပါပြောမှုကနဲ့ဒီနေ့ညကိုကျေးဇူးပါဝေဒနာတွေပေါ်လာလို့မယ်ဟုတ်ကလားအဲဒီကျေးဇူးပြီးကြတော့ဆရာတို့နေကြပါလိမ့်မယ်တဲ့ဒီလိုကျေးဇူးလို့ရှင်းရှင်းဒါနဲ့တော့မတတ်ပါဘူးဒီရဏနာကိုကဒီလိုပြောလိုက်တော့ဘုရားဆိုတာကမထောင်းတဲ့စကားလည်းမပြောဘူးတခေါနဲ့အပန်ပြောတော့ဒီမှာဆိုတာကသူကယုံနေရှင်းပြတာနဲ့ဆက်ပြီးဒီလိုပဲနေတော့ဘယ်နဲ့လောက်ရမှာတော့တခါကြီးကခုမှဒုက္ခပေါင်းစားရေးသိဖို့ရတယ်ဟောလို့လည်းပြီးမှာလည်းမဟုတ်ဘူးရမကောကဒီမှာဒုက္ခပေါင်းစားရေးသိဖို့ဆိုတာလည်းလည်းခေါ်နေတဲ့နာရှိတော့မှဝေဒနာအရင်တွေ့ရပြီးတော့ခါကြတော့မှသူကဖြစ်ဖြစ်ရှိပါဖြစ်ဖြစ်ရှိပြီးတော့မှဖြစ်တဲ့ကပိုင်းခြားရတယ်ဆိုတော့ဒီလိုရှိရင်းနဲ့ဟုတ်ပုဂ္ဂိုလ်ရပါမရတော့ဒီလိုပဲလောက်ရအောင်ဒီလိုပဲလောက်ရမှာတော့ဆိုတော့တရားကြီးဘာမှမလုပ်နဲ့တော့ဆောင်းလေးပဲစီမံတော့အညံသားစီမံခိုင်းရတရားနဲ့ပြည့်တယ်ကွာအညံသားစီမံခိုင်းရတရားဓမ္မတော့မနာဘူးလားအဲ့မလားဆိုစိတ်တောင်းဖို့အရေးဟာဒီမှာကနဲ့ဖြင့်ဖြစ်ဒါနဲ့မနေ့ကျတော့ဘုရားတော်ရှင်တော်သံဃာတွေကြွပြီးပါတဲ့ဒီဒီမှာလက်ပေါ်မှာပါတဲ့ဆောင်းလေးကုန်းလေးတွေကိုလမ်းပြပြီးကျွေးရည်အေးတောင်းပြီးဆိုဘုရားနဲ့ကနဲ့ဖြင့်ကြလာပြီးဆုံးပါပါသံတေကာလအေးမင်းကွာဒီဆောင်းလေးကိုတော့အောက်မေ့ပြီးကြတယ်ဘုရားပြုရပြီသံဃာတွေပြုရပြီဒါအောက်မေ့နေသံဃာမဂ္ဂတိကဖတ်ဖြစ်တယ်နဲ့ဖြင့်ညကြတာလေနာထအစံပြေတိုင်းလေနာထပြီဘာလုံးကြသေးတယ်ဘာမှလုံးမကြဘူးဒုက္ခပိုင်းခြားရသေးရသေးရဲ့အဲဒီတော့မသိရတော့သူ့မှာသူတိလောက်ပဲရောက်သွားတယ်တဲ့အဲဒီကပြီးတယ်လေသူတိရောက်တယ်လို့အိုသေးပြန်ရကောင်းသေးရလားအဲဒါကဓမ္မတွေတော့ဖြင့်နောက်ပြန်သိနိုင်တဲ့အခြေအနေရှိတဲ့ခန္ဓာတွေဆိုတာကဘာမှညှင်းကြမလို့ဟုတ်ကလားလေဖြတ်နေတယ်ဆိုတော့လေကပြင်းမဲ့ကတိုက်နေတာလားအတွင်းကဖြတ်တာအဲ့ဒီလေခင်ဗျားတို့ထဲမှာရှိတယ်ဟုတ်ကလားအဲ့ဒီလေခင်ဗျားတို့ထဲမှာရှိတယ်နောက်ကျတဲ့ဘေးကျတဲ့ဆိုတော့ဒီကျဲတွေကဘယ်မှာရှိခန္ဓာထဲမှာရှိဒီကျဲတွေကတတ်မှကျဲတွေပေါ့ဟုတ်ကလားခင်ဗျားတို့ကောင်းကောက်တွေတော့သူရခင်ဗျားတို့ကောင်းမှရှိသေးတယ်ဆောင်းကောင်းမှအဲ့ဒါပြိကရင်းပြီလားအဲ့ဒီမှာဝန်းကျသေးတာကကြောက်ကြခုမှဝန်းမရှိသေးတယ်ပြောလို့မယ်ပြိကရင်းပြီလားအဲ့ဒါဆံလိုက်ပါလို့မပြောရဘူးလားပြောမလားကဲဒီနေ့ဒီရင်တော့ကြောင်း